คบามิงลาบาชินจม่านามะก็รอมิมี่ลูกขอบาระเนาะจม่ารอ Facebook บ่เนาะอလုံးนี่ไดติเน Facebook ก็รอเมเนนี่2020มาเนาะใส่ဝင်ซ่าได้ตุงเนี่ยจิเมียဝင်ล่ะជីလို့ရပါတယ်เนาะอလုံးนี่ไดမဲ့ติနေပါတယ်ရှင်ဒီนี่ก็รอพัฒนาอလုံးบ่เนาะไอ้อလုံး3ซีเยบาရှင်ล่าสาก็รอตะบอง2000ปีบาระอเมียพี่ก็รอตั้นซีอเมียพี่ก็เลิกย่าดาเมียดาบ่เนาะเนี่ยก็รอชมพูลีเวชั้นมาရှိပါတယ်ရှင်ตะเทมิดาสุก็รอเนี่ยเวရှိပါတယ်เนาะနောက်ပြီးတော့ตะเทเนเนตะเทเนซาပါရှင်ล่าสาก็รอ12,000บ่เนาะมนาเย็นโอทีค่ะ900ป้าไปดาบ่เนาะนอกตะเนียก็รอไอ้อลุตั้นซินเยบาเวရှင်อะห่าก็รอล่าสาบ่เนาะ12,000ก็นี่13,000ที่บ่เนาะเนียก็รอสาทอนเวชั้นมาရှိပါတယ်เนาะตะเทมิดาสุก็รอ3ยောက်ရှိပါတယ်ရှင်အဲ့ဒါလည်းတန့်စီရင်အလုပ်ပါပဲเนาะတထင်းနဲ့နေတထင်းနဲ့စားပေါ့เนาะမနာရင် OD ခ900ဘာပေးပါတယ်ရှင်နားရက်၄ရက်ရှိရเนาะမနာရင် OD ခ900ဘာပေးပါတယ်ရှင်နောက်တနေ့ကတော့အဲ့အလုပ်ကလေးချင်းပေါ့เนาะနေရာကတော့စမူပကံပဲချမ်းမှာရှိပါတယ်နောက်ပြီးတော့တထင်းမိသားစုကတော့အားလုံးပေါ့เนาะ3ယောက်ရှိပါတယ်တလေးဆန်လည်းမရှိဘူးပေါ့เนาะတထင်းနဲ့နေတထင်းနဲ့စားပါရှင်နားရက်၄ရက်ရှိပါတယ်မနာရင် OD ခ900ဘာပေါ့เนาะနောက်တနေ့ကတော့ online ပစ္စည်းရောင်းတာပေါ့เนาะတထေးကိုကူလောက်ရမှာပေါ့เนาะတထေးပစ္စည်းရောင်းတဲ့အခါဆိုရင်ဖားထဲမှာထည့်ပေးရမှာပေါ့เนาะအဲ့ဒါကတော့တထေးနဲ့နေတထေးနဲ့စားပါပဲရှင်လာစာကတော့14,000ပေးပါတယ်မနာရင် OD ခ900ပါပေးတာပေါ့เนาะနားရက်၄ရက်ပေးတယ်เนาะနောက်တနေ့ကတော့အဲ့အလုပ်ကလေးချိန်ပါရှင်အဲ့အလုပ်ကလေးချိန်ကတော့လာစာကတော့12,000ကနေ13,000အထိပေးပါတယ်เนาะအဲ့ဒါကတော့တထေးမိသားစုအားလုံးပေါင်း4ယောက်ရှိပါတယ်နောက်ပြီးတော့ဟင်ချက်ချက်ရလဲမလို့ဟင်ဝင်ကူချက်ရမှာပေါ့เนาะခလေးကတော့ကြီးနေပါပြီခလေးကအများဖြစ်ရတော့ကြည့်စရာမလို့เนาะတန့်စင်ရအများဖြစ်လုတ်ပေးရပါတယ်ရှင်နောက်ပြီးတော့နားရက်၄ရက်ရှိပါတယ်မနားရင် OD ခ900ပါပေးပါတယ်ရှင်ဟုတ်ကဲ့ပါစိတ်ဝင်စားတဲ့သူငယ်ချင်းများလာစမတ်မယ်ဆိုရင်ပေါ့เนาะနေရာကတော့ကျလန်စင်နေဝန်ဆစ်ဆက်နှစ်ညင်ဆောင်တိကောပေါ့เนาะလာလို့ရပါတယ်ရှင်ဒီနေ့ကတော့အလုပ်အတက်လောက်ပဲပေါ့နော်အလုပ်ပဲမင်္ဂလာပါရှင်စိတ်ဝင်စားတဲ့သူငယ်ချင်းများပေါ့နော်မေနေနီဆောင်ပိုင်းရေးစီမှာဝင်ကြည့်လို့ရပါတယ်နော်ဟုတ်ကဲ့ပါဒီနေ့ကတော့အလုပ်အတက်လောက်ပဲပေါ့နော်အလုပ်ပဲမင်္ဂလာပါရှင်